ဂျီတိရှာဝင်ကြီးချုပ်နဲ့စေးဆက်ထားသူလက်တွဲပေါ်ကာရီစင်မိုဟာခင်မွန်းတန်တဲ့အတူကိုရိုနာဗိုင်းရပ်ကူးစက်ခံထားခဲ့ရပေမဲ့အခုတော့ပြန်ကောင်းလာခဲ့ပြီလို့ရိုက်တာသတင်းကဖော်ပြပါရတယ်။ကိုဝင်ဆောင်နေတဲ့ကာလအတွင်းကူးစက်ခံခဲ့ရတဲ့ Mrs. ကာရီစင်မိုဟာအိပ်ယာထဲတစ်ပတ်လောက်လဲနေခဲ့ပေမဲ့အခုတော့ပြန်အားရှိလာပြီးယောဂပျောက်ကင်းစပြုလာတာပါ။ဝင်ကြီးချုပ်ဂျွန်ဆင်ကတော့ကိုရိုနာဗိုင်းရပ်ကူးစက်ခံထားရပေမဲ့ယောဂလက္ခဏာတွေသိပ်မပြင်းထန်ပဲဝင်ကြီးချုပ်အိမ်တော်ထဲမှာတီးကြားနေထိုင်ဆေးကုနေပါရတယ်။အသက်55နှစ်ရှိပြီဖြစ်တဲ့ဂျွန်ဆင်နဲ့32နှစ်ရှိပြီဖြစ်တဲ့ဆင်မွန်တို့ဟာသူတို့ဇုံတွဲရဲ့ပထမဆုံးရင်သွေးကိုမွေးဖွားဖို့ရှိနေတယ်လို့ဖေဖော်ဝါရီလတုန်းကကြေညာခဲ့ပြီးစိတ်ဆက်ခဲ့ပါတယ်။ဆင်မွန်ဟာဒီဘက်ခေတ်သမိုင်းမှာဗြိတိန်ဝင်ကြီးချုပ်တဦးနဲ့အတူလက်မထက်ရသေးပဲအတူတူနေထိုင်တဲ့ပထမဆုံးလွတ်တွဲပေါ်တဦးလည်းဖြစ်ပါတယ်ခင်ဗျာ။